လုံးပဲမင်္ဂလာပါရှင် Golden House Channel ရဲ့ကျမရေကန်ထားကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျမတို့ရဲ့ Channel ကနေမနက်အရာထရေးတောက်ချင်းကြောင့်ရရှိလာမယ်အံ့ဩစရာကောင်းကျိုးလေးတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဂျပန်မျိုးသမီးတွေဟာကျန်းမာသွယ်လျားတဲ့ခန္ဓာကိုယ်ကြောင့်လူသိများကြောကြားကြပါတယ်တကယ်တော့သူတို့ရဲ့ရိုးရာဓလေ့လိုဖြစ်နေတဲ့အလေးအကျင့်ကောင်းတွေကြောင့်ကျမ်းမာသွယ်လျက်ပြီးချောမောလှပတဲ့မိန်းကလေးတွေဆိုရင်ဂျပန်မာလီနဲ့တူလိုက်တာချစ်စရာကောင်းလိုက်တာလို့ပြောခံရတာဖြစ်ပါတယ်။သူတို့ရိုးရာဓလေ့ကတော့တခြားမဟုတ်ပါဘူး။မနက်အိယာထထခြင်းမှာဘာမှမစားရသေးခင်ရေတောက်တဲ့အလေးအထပါပဲ။မနက်အိယာထခြင်းရေတောက်ဖို့ဘာကြောင့်အရေးကြီးသလဲ။ခန္ဓာကိုယ်ရဲ့80ရာခိုင်နှုန်းလောက်ကရေဓာတ်နဲ့ပဲအလုပ်လုပ်တာဖြစ်တဲ့အတွက်မနက်အိယာထတာနဲ့လမ်းစမ်းတက်ကြွနေဖို့ရေခန္ဓာကိုယ်အတွက်လိုအပ်တဲ့အာအင်တွေကိုရေဓာတ်ကနေရရှိပါတယ်။ခန္ဓာကိုယ်မှာရေဓာတ်ခန်းချောင်းမှုကိုကြာရှည်စွာခံစားရမယ်ဆိုရင်အဝလုံးယောဂ၊ရင်းသားကင်ဆာ၊ခေါင်းတချမ်းကိုက်ယောဂ၊တအိမ်ကင်ဆာ၊စီးကြောက်တင်ခြင်း၊နှလုံးအောင်ယောဂ၊အစာမကြေခြင်းစတဲ့ယောဂဝေဒနာပေါင်းစုံကိုခံစားရနိုင်ပါတယ်။ဒါကြောင့်မနက်အရာထခြင်းရေတောက်ခြင်းကခန္ဓာကိုယ်ကျောင်းမာရေးအတွက်အကျိုးကျေးဇူးတွေများစွာရရှိစေတာဖြစ်ပါတယ်။အဲ့ဒီလိုမနက်အရာထခြင်းရေတောက်တဲ့အခါမှာအစာအိမ်ထဲမှာဘာစားမှရှိမနေစေရပါဘူး။ဒီလိုအခြေအနေမှာရေတောက်ခြင်းကြောင့်အခုပြောပြမယ်။ကျောင်းမာရေးအကျိုးကျေးဇူးတွေဖြစ်ထွန်းစေပါတယ်။နံပါတ်၁ခန္ဓာကိုယ်အစိတ်ရတောက်ခြင်းချင်းမနက်အရာထထခြင်းအစာအိမ်ထဲမှာအစာမရှိတဲ့အချိန်ရေတောက်ခြင်းကြောင့်ခန္ဓာကိုယ်တွင်ဥမာကြီးကိုလှုပ်ရှားမှုဖြစ်စေပါတယ်။ညဘက်အချိန်မှာခန္ဓာကိုယ်တွင်အစိတ်အပိုင်းတွေရဲ့ဇီဝဖြစ်စဉ်တွေကြောင့်ခန္ဓာကိုယ်မှာအစိတ်ရတောက်ဖြစ်နေပါလိမ့်မယ်။ဒါကြောင့်အဲ့ဒီလိုအစာမရှိချိန်မနက်အိပ်ရာထထခြင်းရေကိုအလုံးအလောက်တောက်ပေးခြင်းကြောင့်ခန္ဓာကိုယ်တွင်အစိတ်ရတောက်ကင်းစေပြီးလမ်းစမ်းမှုနဲ့ကျန်းမာမှုကိုခံစားရပါမယ်။ဒါအပြင်ခန္ဓာကိုယ်တွင်မှာရှိတဲ့ကြွက်သားဆဲလ်တွေနဲ့သွေးဆဲလ်အသစ်တွေထုတ်လုပ်မှုကိုလည်းမြင့်တက်စေပါရယ်။နံပါတ်2အသားရေကြီးလင်းချောမွေခြင်းရေဓာတ်ခန်းချောင်းမှုကအရေးပြားမှာအမေးစက်တဲ့အရေးကြောင်းတွေကိုဖြစ်ပေါ်စေပါတယ်။ဒါကြောင့်မနက်အရာထခြင်း၊ဘိုက်ထဲမှာအစာမရှိခြင်း၊ရေ900မီလီဂရမ်ရအောင်တောက်ပေးခြင်းကသွေးလည်ပတ်မှုကောင်းမွန်စေပြီးအသားရည်ကြည်လင်တောက်ပစေပါတယ်။တစ်နေ့လုံးရေဓာတ်လုံလောက်စွာရရှိမည်ဆိုရင်တော့ခန္ဓာကိုယ်တွင်အစိတ်တောက်ကင်းစင်ပြီးအသားရည်လှပလာပါလိမ့်မယ်။နံပါတ်3ကြောက်ကပ်အနေထိုင်ခြင်းနဲ့စီးရင်ရောင်ရမ်းခြင်းကိုကာကွယ်ပေးခြင်းမနက်အရာထခြင်းအစာအိမ်အတွင်းအစာမရှိချိန်ရေတောက်လိုက်တာကြောင့်အစာအိမ်ကနေအဆစ်ထွက်မှုကိုလျော့နှဲတတ်တာစီးပြီးတော့ကြောက်ကပ်မှာအနေထိုင်ခြင်းကိုကာကွယ်ပေးတာဖြစ်ပါတယ်။ဒါအပြင်ခန္ဓာကိုယ်အဆိတ်တောက်ဖြစ်တာကြောင့်စီးအိမ်ရောင်ရမ်းမှုဖြစ်ခြင်းကိုလည်းကာကွယ်ပေးပါတယ်။နံပါတ်4ကတော့ကိုယ်လေးချိန်လျှော့ချမှုကိုပြန်လည်မြင့်တင်ပေးခြင်း။ခန္ဓာကိုယ်ကျန်းမာကြံ့ခိုင်မှုအတွက်ရှိတဲ့ကိုယ်လေးချိန်ဆိုတာရှိပါတယ်။အဲ့ဒီလိုမနက်အရာထတာနဲ့အစာအိမ်နဲ့အစာမရှိချိန်မှာရေတောက်ခြင်းကြောင့်အစာချေစနစ်ကိုတိုးတက်စေပြီးစားလောင်မှုကိုခံစားရပါလိမ့်မယ်။အဲ့ဒီလိုစားလောင်မှုကြောင့်အစာစားစားသုံးခြင်းကကျန်းမာရေးနဲ့လည်းညီညွတ်မျှတပါတယ်။မစားလောင်ဘဲစားသုံးခြင်းကြောင့်ကိုယ်လေးချိန်တိုးလာမှာကိုလည်းပူစရာမလိုတော့ပါဘူး။နံပါတ်5ကျန်းမာတန်ဆွမ်းပြီးချောမွေတောက်ပြောင်းတဲ့သဘင်ရရှိခြင်းရေဓာတ်ခန်းချောက်တဲ့သူတွေမှာစံကေတာကျန်းမာတန်ဆွမ်းမှုကိုအဟံအတားဖြစ်စေပါတယ်။ဒါအပြင်စံကေတာတွေကျွတ်ဆက်ပြီးကျွတ်လွယ်ပါတယ်။အဲအားကြောင့်ဥယျာဉ်ပြကျန်းမာတန်ဆွမ်းပြီးတော့ချောမွေတောက်ပြောင်တဲ့စံကေတာပိုင်ဆိုင်ခြင်းနဲ့ဆိုရင်တော့မနက်အင်အားထခြင်းအစာမစားခင်မှာရေကိုလုံလောက်စွာတောက်ပေးသင့်ပါတယ်။ဒါကြောင့်အခုပြောပြခဲ့တဲ့ကျန်းမာရေးအကျိုးကျေးဇူးလေးတွေရရှိစေဖို့အတွက်မနက်အင်အားထထခြင်းအစာမစားခင်ရေကိုလုံလောက်စွာတောက်သုံးတဲ့အလေးချိန်ကောင်းလေးကိုဝင်းမြူပေးဖို့တိုက်တွန်းလိုက်ပါတယ်။ဟုတ်ကဲ့ပါရှင်။အခုတင်ဆက်ပေးခဲ့တာကတော့မနက်အရာထရေတောက်ချင်းရဲ့အကျိုးကျေးဇူးတွေပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။တတား